အဲ့မှာနင်းငါ့ကိုတကယ်မမြင်ဘူးလားမမြင်ဘူးတဲ့ဒါကြောင့်မလို့ပြောရတာပေါ့တဲ့ဘေးရတာပြောရအောင်ပါညာအဲ့ဒီမှာဇာလုံးငုံထတာနေပြောရုပ်တံအောင်ပြီဆိုဒရင်မောက်ကနေခုံထွက်လဲအောက်ပေါ်ရိုးပြကြတော့ပါတေချင်းဆိုနေငါမြင်လားတောင်းမြင်ကလေးပါမင်းတို့လက်ခုတ်တည်တာငါ့ကိုအဲ့အပေါက်လို့မလားပြီးလဲပြီးတော့တေချင်းဆိုမြင်လားပဲဆိုတော့ပေါက်တယ်အလိုလိုမှမင်းမင်းတို့လက်ခုပ်တီးရလို့ရှင်အစိုးရလည်းသိမကြိုက်ဘူးဘာမှညာမှမသိအစိုးရဆိုအစပဲယူတာဟောဘာတော့ဟာအဲ့တော့မင်းတို့ဒါကတော့ကွယ်လွန်သူစာရေးဆရာကြီးဦးအောင်သင်တက်ရှိချင်းရှာရှိစဉ်ကစာပေဟောပြောပွဲတစ်ခုဖြစ်ပါတယ်ကျွန်တော်ဆရာကြီးရတော့ဒါဟိုပြောရမယ်ဆိုလို့ရှိရင်တကယ်လူငယ်တိုင်းရောဟိုလူငယ်တိုင်းဆွေးနွေးကြရင်ပေါ့ကျွန်တော်အဲ့လိုခံစားပါတယ်။ဆရာကြီးကကျွန်တော်တို့1988ဝန်ကျင်မှာတော့ဆရာကြီးကဟောပြောချက်တွေတော့လူငယ်တွေအတွက်အကောင်းဆုံးနဲ့ဟလာအရသာရှိဆုံးကားလေးပဲစိတ်ကိုပုံအားတက်ကြတယ်။ဒီနေ့ပြန်ပြော freedom ပေါ့လူလောက်မနဲ့ပတ်သက်လို့လူငယ်တွေကခံစားတာပေါ့ဟာနားလည်းပေါ့ရှင်းရှင်းလင်းလင်းနဲ့ရေးရင်းပြီးသွားတဲ့အတွက်1988မှာကျွန်တော်လည်းအလိုက်အားလည်းပါမနေကြတော့ဒါဒီလိုဆရာကြီးကကျွန်တော်တို့ဟလာဟိုတတမှာခါရှာရမှာပေါ့ထင်တယ်ဆရာကြီးဖြစ်တယ်ပဲဒီဆရာကြီးကကျွန်တော်ဉာဏ်တရားနဲ့အမှားရတယ်ပဲကိုယ်ဉာဏ်ဆရာကြီးကြောက်ပါတယ်ပါတီတွေကွဲပြားအလွယ်လွယ်မှာမှာဖြစ်ပေါ်နေတာဟာပညာပညာပညာမရှိလို့စိတ်နေမမြင်ညာတာဝန်းနေဆရာယခုကြီးကြီးမှာတွေ့နေရတာကလေးတငယ်များမှာဗစကားစပယ်ရာသတင်းစာလျှောက်သီးဆေးပြားရေခဲရောင်းနေမြည်ပင်တော်ပါတကြောကြောအော်ကားရောင်းနေရှာရသည်များမြက်ကလေးများနဲ့ရောင်ရဲတင်းတင်းပြောရွှင်ကပညာပညာပညာမရှိလို့အခုလိုဖြစ်ရတာဟာထုတ်တမ်းပြရအဲ့လိုဖြစ်သွားတာရုတ်တရက်ကြလေရှင်အောင်သိန်းကတချင်းဆူပြနေလေလို့ထင်လိမ့်မယ်ဒါပေမဲ့တမိုင်းကိုပြောနေတော့တချင်းနေစာပေလူချမ်းမင်းသားလို့နာမည်ကျော်တဲ့စာရေးဆရာကြီးဦးအောင်သိန်းကွယ်လွန်သွားခဲ့တာဒီနေ့ဆိုရင်3နှစ်ပြည့်သွားခဲ့ပါပြီဦးအောင်သိန်းရနော်အဓိကအားဖြင့်ဆိုရင်တော့သူကလူငယ်တွေနဲ့လူငယ်တွေအတွက်ပေါ့နော်လူငယ်တွေအတွက်အဓိကဘောက်တွေလည်းရေးတယ်။နောက်လူငယ်တွေနဲ့ပတ်သက်ပြီးတော့သူကနေပြောစာဖတ်ဖို့ပေါ့နော်စာဖတ်ဖို့ကိုလည်းအဓိကတိုက်တွန်းတယ်။နောက်ဆရာကြီးကတော့သူတို့စာရေးဆရာလောကမှာဆိုရင်ဆရာကြီးကိုသူတို့စာပေလူချမ်းမင်းသားလို့တော့ပါနော်ဆရာကြီးကိုသတ်မှတ်ခဲ့တယ်တတ်မှတ်ခဲ့တယ်အဲ့ဘာလို့ဆိုတော့သူကနိုင်ငံရေးနဲ့ပတ်သက်လို့လည်းအတွေ့အမြင်တွေပေါ့နော်အများကြီးပဲသူကရေးခဲ့တယ်ပြောခဲ့တယ်လူငယ်တွေနဲ့ပတ်သက်လို့စာဖတ်ဖို့အတွက်ပတ်သက်လို့သူကအများကြီးပဲပြောခဲ့ဆရာကြီးနဲ့ပတ်သက်လို့တော့ကျွန်တော်ကအရင်ကစမ်းကြောင်းမှာနေခဲ့တာပေါ့လေစမ်းကြောင်းမှာနေခဲ့တော့ဆရာကြီးအိမ်နဲ့ကျွန်တော်တို့ကဒီဘက်ကဝါကက်မှာလမ်းနေဆိုရင်တိတ်မဝေးဘူးအဲ့ဒီအချိန်မှာကျွန်တော်ရဲ့ဆရာမြတ်သန်းတင်သားဖိုးလာမင်းရဲ့ဆရာတို့ရဲ့စကားဝိုင်းကိုကျွန်တော်တို့အမြဲရောက်ပါတယ်စမ်းကြောင်းမှနေခြင်းကာလဆရာကြီးနဲ့လည်းအနီးကပ်နေခဲ့ပါတယ်နေခဲ့ပါတယ်အဲ့ဒီမှာလည်းအခုဦးစင်ကန်ထွန်းသက်တို့ဦးစင်မောင်ခိုင်ဒီတို့ရဲ့နောက်တခြားဆရာကြီးကိုလေးစားတဲ့စာပေဝါဒနာရှင်တွေရဲ့အများကြီးကျွန်တော်တို့အမှစုစုစည်းစည်းနဲ့ဆရာကြီးနားမှာဆရာကြီးပြောသမျှတွေကိုကျွန်တော်တို့ထိုင်နားထောင်ခဲ့ပါတယ်နားထောင်ခဲ့တာကတော့ပထမသူတို့လမ်းထိပ်ကလက်ဖြေဆိုင်လေးမှာနောက်ပိုင်းထောက်လိုင်းကြီးတွေလာတဲ့အခါကျတော့အိမ်မော်ကိုကျွန်တော်တို့ရွှေ့ရပါတယ်အိမ်မော်ရွှေ့ပြီးတဲ့အခါကျတော့ဆရာကြီးနဲ့အနီးကပ်အဲ့ဒီမှာသူရဲ့စာပေနဲ့ပတ်သက်တဲ့အကြောင်းအရာတွေသူအတွေ့အကြုံတွေအဲ့ဒီပြောတဲ့ဟာတွေကိုကျွန်တော်တို့နားထောင်ခဲ့ရတော့တကယ်အမှတ်တရပါပဲနောက်ပိုင်းကျွန်တော်မြို့ထဲကိုပြောင်းလာတဲ့အချိန်မှာဆရာကြီးနဲ့နည်းနည်းအလံဝေးသွားပြင်မဲ့ကျွန်တော်တို့ကဆရာကြီးစာတွေကိုကျွန်တော်တို့ဖတ်ပြီးကြည်ပင်းခဲ့ရတာဖြစ်တဲ့အတွက်ဆရာကြီးကိုအမြဲသတိရပါတယ်ဆရာကြီးဆုံးတဲ့အချိန်မှာတော့လည်းကျွန်တော်တို့သွားပြီးတော့ဆရာကြီးကိုဟိုပို့ခဲ့ရပါတယ်ဒါဆိုကျွန်တော်နဲ့ဖူလာမင်းနဲ့ဟိုတငယ်ချင်းလည်းဖြစ်တဲ့လမ်းချင်းလည်းနှီးတဲ့အခါကျတော့အဲ့ဒီမှာကျွန်တော်တို့အမြဲသွားခဲ့တာအခုချိန်မှာတော့ကျွန်တော်တို့အတွက်အများကြီးမှတ်ရစရာဖြစ်ပါတယ်ဟဲ့အောင်နေရတဲ့မင်းခဏလိုက်ခဲ့ဦးပါဆိုဟောပါဘာရောင်းမေးရောင်းမေးနဲ့သူနဲ့မြင်းလေးလေးနဲ့ပေါ့ကွာပြီးတော့じゃခဏဆိုဖမ်းတာပါရောဆော်ရီကွာငါခြေတော့တင်တော့မယ်နော်တော့ဘာလို့အောက်ကသွေးကြလုံးတော့မှာငါဖမ်းသွားပြီးတော့ထောင်ထဲထည့်ထားတော့ဟာလောက်ကျိုးနေဘာမှမသိညာမသိဒီဂျန်ကလည်းကြာကနေအဲ့ဒီမှာနေတော့မှဟာစိတ်ကတော့ညင်းလာတော့နောက်တော့ရင်းလို့ရဖြစ်တာမဟုတ်လဲဒီလိုပဲပေါ့
အရှိပဲဘူးစီမျောလိုက်ပြန်တော့ဒါပဲအဲ့လိုနဲ့ပဲထောင်သင်းဆိုပြီးနေကြရတာပေါ့ကွာ1959ခုနှစ်မေလထုတ်မြဝတီမဂ္ဂဇင်းမှာပေါ်ပြခဲ့တယ်တရက်ထောင်ဖောက်ခဲ့စဉ်ကဆောင်းမားဟာဆရာအောင်တင်းရဲ့ပထမဆုံးလက်ရာဖြစ်ပါတယ်ဆရာကြီးဟာစာပေဝေဖန်ရေးဆောင်းမားတွေလူငယ်တိုးတက်ရေးဆောင်းမားတွေအပါအဝင်ပညာရေးကျင့်ဝတ်ယဉ်ကျေးမှုတို့နဲ့ဆိုင်တဲ့တုဒ္ဒယတ္တဆောင်းမားတွေရေးသားခဲ့ပါတယ်တစ်ချိန်တည်းမှာဒီအကြောင်းတွေကိုပဲဟောပြောခဲ့တာပါကျမဆရာအောင်တင်းရဲ့လေစာအုပ်တွေဆိုရဲသူ့ရဲ့ဟောပြောပွဲတွေကိုနားထောင်ဖို့တာကျမတက္ကသိုလ်ကျောင်းသူဘုရားတော်ပါပေါ့အဲ့တော့ဆရာအောင်တင်းကကျမတို့ဘုရားတက္ကသိုလ်လာပြီးတော့စာပေဟောပြောပွဲလုပ်ပေးရအဲ့ချိန်မှာသူကပြောပြသွားတာလေစာပေဟောပြောတဲ့မှာသူပြောသွားတာကတော့သူကအရင်တုန်းကပေါ့သူ့အိမ်မှာဆိုလို့ရှိရင်သူအကြီးပေါ့နော်သူအကြီးဆိုတဲ့ခါကျသူကအိမ်တော်ဦးစီးသူ့ရဲ့အာနာသူ့ရဲ့စိတ်တစ်ခုတည်းနဲ့ပဲသူ့အိမ်မှာရက်တည်လို့ရရပေါ့နောက်တစ်ခုကကြာတော့နောက်သူကအဲ့လိုပေါ့သူဟိုတုန်းကစာရေးဆရာပေါ့စာလဲရေးတယ်နောက်တစ်ခုကဆရာကြီးပေါ့လေအဲ့ဆိုတော့သူ့စီကိုဧည့်သည်လာတယ်ဆိုရင်ကလေးတွေသူမိမစာပြီးကော်ပြပေးပေးဧည့်သည်လာတယ်ပေါ့သူကအကန်နဲ့မှစာရေးရနေထွက်လာပြီးတော့အကန်စကားပြောရုံပဲနောက်ကသူသားသမီးတွေနေနေជីជីလာပြီးသူလည်းပြင်ဆင်ယူသွားပြီပေါ့သူပြင်ဆင်ယူသွားတဲ့အချိန်ကျတော့သူသားသမီးတွေကတက္ကသိုလ်ကျောင်းသားကျောင်းသူတွေဖြစ်လာပြီးအလုပ်ကံနေနေဖြစ်လာပြီးအချိန်မှာသူအကန်နဲ့မှထိုင်ပြီးစာပတ်နေရဆိုလို့ရှိရင်ဆရာအောင်တင်းရေလိုလာတဲ့လူကတလမှတယောက်လောက်ပဲတတိယလိုလှည့်ဝင်လာတဲ့လူပဲရှိရတယ်သူသားသမီးတွေပေါ့ဟိုဘသူရေသူသားပေါ့ကျမမမမြင်တော့အောင်နိုင်တင်းလို့မမမြင်ရမှာဒါအဲ့နာမည်လေးနေပေါ့နော်အဲ့ဒီဟာလေးတွေနေပဲပေါ့ဘလူးဧည့်တယ်ပါဘလူးဧည့်တယ်ပါလာအဲ့ခင်ကျသူကသားရေဧည့်တယ်လာသမီးရေဧည့်တယ်လာဆိုပြီးတော့သူကခေါ်ပေးရပြီးတော့မှသူကပေါ့အေကန်နဲ့ကနေပြီးဖယ်ပေးရတယ်ပေါ့နော်အဲ့ခါကျသူအေကန်လည်းအာနာသိမ့်ခံရတယ်ပေါ့အဲ့လိုမျိုးသူ့ရဲ့အပြောလေးတွေအပြောလေးနဲ့ကျမတို့အတဖြည်းဖြည်းနိုင်ငံရေးကိုစိတ်ဝင်စားလာလူတိုင်းအများပြောသလိုပြောရမယ်ဆိုရင်တော့လူသေးပြီးတော့နာမည်မသေးဘူးပေါ့ကွယ်အရေးကြီးတာကတော့နာမည်မသေးတဲ့အပြင်မှာသူ့ရဲ့တရားတွေသူ့စကားတွေသူ့ရဲ့အယူဆတွေသူ့ရဲ့လူငယ်တွေပေါ်ထားတဲ့စင်နာတွေမြင့်တာတွေမသေးဘူးကွယ်နော်နာမည်မသေးဘူးလည်းမကောက်အောင်အခုနှစ်ပတ်လည်းပွဲလာတယ်အခုဒီမှာဟိုအဖွင့်နေတယ်သူ့ရဲ့ဟောပြောချက်ကလေးတတိယတယ်လွန်းတယ်နှမျောတယ်နော်လွန်းလာတယ်နှမျောတာပို့တယ်အင်မတန်ကိုလူငယ်တွေပေါ်မှာစေနာကောင်းမေတ္တာကောင်းထားပြီးတော့သူ့ကြံတဲ့ဘဝတလျှောက်လုံးကိုကလေးတွေအတွက်လူငယ်တွေအတွက်မျိုးဆက်သစ်အတွက်ပဲပုံအပ်လိုက်ပြီးတော့အဲ့လိုနေသွားတဲ့ဆရာတယောက်ဖြစ်တယ်ထို့ကြောင့်နှမျောတယ်ခုလိုချိန်မှာသူ့ကိုကိုရှိစေခြင်းလေဆရာကြီးအောင်တင်းကို1928ခုနှစ်ဧပြီလ18ရက်ကတောင်တွင်းကြီးမြို့တောင်ပြင်ရက်မှာအဖသခင်ညီမောင်နဲ့အမိဒေါ်ရွှေကျင်တို့ကမွေးဖွားခဲ့ပါတယ်။သားသမီး၃ယောက်နဲ့အကြီးဆုံးဖြစ်ပြီးနာမည်အရင်းကလည်းအောင်တင်းပဲဖြစ်ပါတယ်။တောင်တွင်းကအောင်တင်းဆိုပြီးနာမည်ကြီးသူပါ။ဆရာဦးအောင်တင်းကအောင်တင်းကငါတို့ပြောတာမဟုတ်ဘူးလူငယ်တွေကိုပို့ချနေပါလားဆိုပြီးတော့မှတ်ယူပေးပါတော့အော်ဘဇာဘာအနေနဲ့ပဲနားလည်ပြီးပါ။လူငယ်တွေကိုတိုင်းပြောတာများတယ်။အဲ့တော့လူငယ်တွေကိုအားကျွမ်းတယ်အားရပါရသူကကြောင်းချရာလေလုပ်ခဲ့တဲ့အခါကျတော့သူကเจ้ามาลัชชาไปดิลูกคลีดิโอไม่ลุบไม่เนี่ยลุบกูลงมาหาမျိုးดาမျိုးนี่เสียยาပြောด่าများတယ်ပြောได้အချိန်မှာလဲသူကလူငယ်တွေကိုပညာဘလောက်အရေးကြီးလဲဆိုတာကိုအဲ့လိုမျိုးပြောด่าများတယ်ဆိုဆရာကြီးอ่ะငါလဲငါပဲကတခါကြီးအဆူอ่ะတိတ်မကြိုက်ဘူးကွာငါဘုံဘုံငါမကြိုက်တာဘုံငါပြောด่าดิအဆူอ่ะကိုစောကားတာမဟုတ်ဖြစ်ဖြစ်တော့ด่าကြီးပြောတဲ့ခါကျသူကလည်းသိမကြိုက်ဘူးပေါ့ကွာဟိုဗါလဲဆိုတော့တကြီးတယောက်နဲ့အဲ့ဒီမှာအယူမတယောက်ကိုတကြီးကဘာလုပ်တယ်မသိပါဘူးခလေးရရောခလေးရရောအဲ့ဒီအယူမကိုနင့်ခလေးဘသူနဲ့ရဆိုတကြီးနဲ့တော့ကျတော့ဟိုကဝိုင်းရိုက်တယ်ဝိုင်းရိုက်ပေါ့အဲ့ဒီတကြီးတပည့်တွေရိုက်တယ်ကွာနောက်ကျတော့နင့်ခလေးဘသူနဲ့ရပြောချင်မှုတော့ပြောစမှာဘယ်လိုလဲပြောချင်မှုလို့ဘာလို့မလဲတော့တော်တော်ရွာမှန်တာပြောရိုက်တယ်တော့ဟုတ်လားငါပြောမိတာကွာတကယ်ပါမကွေးခေါ်ပြောမှမပြောခဲ့တယ်ဆိုတာစင်ကာပူက1965ခုနှစ်မှာလွတ်လပ်ရရတယ်အဲ့မှာလီကွန်ယူကအဲ့မှာဝင်းကြီးရုပ်ပေါ့လီကွန်ယူကမြင်းနေငယ်လေးနေပြောတာကျွန်တော်တို့ကလာမယ့်နှစ်20မှာဗမာပြည်ကိုမိအောင်ကြိုးစားမယ်ပြောတော့ပြောထားလိုက်ပါတော့အဲ့ဒါသူတိုင်းထားတယ်ပေါ့ငါပြောတယ်ကျွတ်တို့ကစင်ကာပူကအင်းနီးချင်းနိုင်ငံမဟုတ်လားလို့အာနာတယ်ကျွတ်တို့ကဗမာဆိုအာနာရတော့သူမိအောင်လို့ဆင်းပေးလိုက်ပါတယ်လို့
အဲ့ဒါလေးပြောလိုက်တော့ဗျာမန္နာပြောလို့ဆိုရင်ငါဟောပြောပဲပိတ်ပြတယ်တော်တော်ရွာမန္နာပြောရိုက်တယ်တော်ဆောက်အဲ့ဒီကလေးကတော့ဆရာနဲ့ပတ်သက်လို့မတရားပြောပါဆိုတော့ကျွန်တော်စဉ်းစားကြည့်လိုက်တဲ့အခါမှာဆရာနဲ့ပတ်သက်ပြီးကျွန်တော်ပြန်ကြားတဲ့ချက်အရင်တော့ကလည်းအဲကောင်းလက်မှာပေါ်တတ်ပြီးတော့ကပြည်ပြည်ချင်းချင်းတော့ပြောခဲ့တဲ့ချက်နှစ်ချက်ပြီပါလေအဲ့ဒါဘာလဲဆိုတော့အချက်ကဆရာဒီတက်ခဲနေနေတဲ့အကြောင်းအရာတွေကိုဥပဒေမှရှင်းလင်းဖွယ်ပြီးအောင်ပြောတတ်စေတဲ့ရည်ရွယ်ချက်တွေလုပ်ပါလေရတနာစာပေကိုတက်ခဲတဲ့အကြောင်းအရာကိုပညာရဆိုင်တဲ့အကြောင်းအရာကိုအရက်ခဲရလူတွေအားလုံးနားလည်အောင်ဆရာပြောနိုင်တဲ့အားလုံးသဘောကျအောင်သဘောပေါက်အောင်ပြောနိုင်တယ်ဒါဒီဆရာရဲ့အမှတ်တရချင်းဖြစ်ပါတယ်စစ်တပ်ကလူလိုက်ရင်ဒီကောင်းတော့ပါတယ်ဗျာအောင်သိပလန်ကိုသုတ်ထားဓာတ်ကိုသုတ်ဝင်သောဝင်ဘုထေဘုတေဘုခွာစိပညာကိုကျေစွာတက်မြောက်ချမ်းကျင်လေပြည်မှုနှလုံးမသိမ့်ကျုံတော့ပြည်မှုခေါ်အားမကူစားတော့ဓာဝါကျိုးချီပြန်သွားခွေအံတရှိရလာဖြစ်ပါလေနောက်ပိုင်းဆုံးမဆောင်မှာအောင်တင်းလာမပါတဲ့ရှင်ရဲ့နာမည်မပါတဲ့အတွက်ကိုးကားတဲ့သူကဒီကဗျာကိုဒီဝါစိတ်ကိမ်ပြုတ်မှာနန္ဒီဒေနာရေးတာလားဘသူရေးတာလားဆိုရှေးစာမှတ်ပြီးတော့ဒါကိုကိုးကားပါလေအမှန်ကတော့ဒါဥအောင်တင်းရေးသွားတဲ့စာအဲ့ကြတော့ဒီဆရာဦးအောင်သင်အစရှိတဲ့ဆရာတွေဟာကျွန်တော်တို့ခေတ်ကျွန်တော်တို့ရဲ့မျိုးဆက်တစ်ခုလုံးကိုအလင်းရောင်ပေးခဲ့တယ်ပြီးတော့ပညာရဲ့တန်ဖိုးကိုပြောခဲ့တာပေါ့ကျွန်တော်တို့အမှတ်မိဆုံးကတော့အဲ့ဒီကိစ္စပါပဲမျိုးချင်းစိတ်ဘယ်တော့ရှိရှိပညာမဲ့ရင်အများသားရှုံးမယ်ဆိုတော့ပေးခဲ့တဲ့သတင်းစကားကကျွန်တော်တို့လည်းအမှတ်ပြပါဆရာကြီးကိုစပြီးတော့တွေ့ဘူးခဲ့တာကတော့နော်ဖြူးမျိုးနေရမိတ်ဆွေများစာစာတီအသိရဲ့သူ့ပေးပွဲပေါ့ YMCA ခမ်းမမှာကျင်းပတဲ့သူတို့ရဲ့ငါးနှစ်မြောက်သူ့ပေးပွဲမှာစတင်ပြီးတော့ဆရာကြီးဟောပြောတာကိုနားထောင်ခဲ့တယ်အဲ့ဒီအတွက်ကျမတို့ကအဲ့ဒီနှစ်မှာပဲကျမတို့စာကြီးရဲ့ပထမနှစ်နော်စာပေဟောပြောပွဲမှာဆရာကြီးကိုမရရအောင်ကျမတို့ကဖိတ်ခဲ့တယ်အဲ့ဆရာကြီးဦးအောင်သိန်းတို့တော့ဆရာကြီးနန္ဒာသိန်းဆန်တို့တွေ့ရလို့ရှိရင်ကျမတို့တွေ့ရတဲ့အချိန်ကျရင်ကျမတို့ကသူတို့ရဲ့စာတွေကိုဖတ်ထားတဲ့အတွက်တွေ့လိုက်တာနဲ့တကယ်ဟိုဆွေမျိုးရင်းချအဲ့လိုမျိုးဆရာတစ်ဖက်အရင်နေလို့ပဲအဲ့ဒီဆရာတွေကိုတွေ့ရလေဟိုအများကြီးပေါ့အကုန်လုံးမှာပဲဟိုဆရာနေဝင်းမြင့်တို့ပေါ့နော်အဓိကတော့အဲ့ဆရာကြီးတက္ကသိုလ်ဖုန်းနိုင်ဆရာကြီးနန္ဒာသိန်းဆန်ဆရာကြီးဦးအောင်သိန်းတို့ကိုတွေ့ရတဲ့အချိန်ကကျမတို့ကဟိုအရင်နီးစပ်နေကြပါတော့เนาะအခုမှတွေ့ရပြီမဲ့လေလူတွေကစိတ်ချင်းနေတအားနီးစပ်နေတယ်လို့ပဲခံစားရတယ်တအားလဲဝမ်းတာတယ်အခုချိန်ကြည့်တဲ့ဆရာကြီးကိုနှမျောတတာနေတော့မယ်ပေါ့เนาะအခု2019ခုနှစ်အောက်တိုဘာလ25ရက်ဟာဆရာကြီးဦးအောင်သိန်းကွယ်လွန်သွားခဲ့တဲ့3နှစ်ပြည့်ဖြစ်ပါတယ်ဒါပေမဲ့လေသူကွယ်လွန်ခဲ့တာ3နှစ်ရှိပေမဲ့လေသူစာပေတွေနဲ့အဆိုမိတ်တွေကိုတော့လူငယ်တွေစာဖတ်ပရိသတ်တွေကအောက်မေ့တတိယဇေဘာပဲခင်ဗျာကျွန်တော်မောင်တူပါ